Mingala, Manaki Martian. Navy Rom, Oliver Dane, Lavida, New Jam, Uzitanama, Natana Saligune, Mala, Satayani, Manakuna Night, Topiane, Oliver Dadrimiago, Demiava Mansion. Take a name in a town I go attain, that was she get a name's own Buja Yama. Navy Roma, Nasate degree, says he, Kona said, Getty, Fanny High. Shangum Yuma, Sako degree, says he, at Tosa Chow to Getty, Fanny High name. Madeline Yuma, Sashi degree, says he, at Tosa Lady Getty, Fanny High Do, Pita Barring. ဒီကနေ့မနက်6:00ခွဲချိန်မိုးလေဝသကြုံမှာဖမ်းရရှိတဲ့ပုံရပင်္ဂလာပင်လယ်အော်မြောက်ပိုင်းမှာတိုင်ကင်းစင်နေပြီးကပလီပင်လယ်ပြင်နယ်ကျန်ပင်္ဂလာပင်လယ်အော်တို့မှာတိုင်နှင်းငယ်မှာတိုင်တင်တင်ဖြစ်တော်နေပါတယ်မြန်မာနိုင်ငံမှာကတော့မြန်မာနိုင်ငံမြောက်ပိုင်းစွန်းနယ်တောင်ပိုင်းဒေသတွေမှာတိုင်နှင်းငယ်မှာတိုင်တင်တင်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိုင်ကင်းစင်တလောင်ရှိနေတာကိုတွေ့ရပ
ကျန်းမင်္ဂလာပင်နယ်အော်ရုံမှာတိန်သိန်းငယ်မှာတိန်သိန်းတင်ဖြစ်တော်နေပါတယ်မြမပင်နယ်ပြင်မှာလိုင်းသိန်းငယ်မှာတိန်သိန်းရှိပါမယ်လိုင်းမြမာမြမကယ်ရန်တချောင်းနယ်ကန်လွန်ပလဲပင်တို့မှာလေးပင်မှာခွနဘေးကန်ရှိနိုင်ပါတယ်တကယ်နိုင်ငံနေအထိခမန်းကြံများအနေနဲ့ကတော့တနင်္သာရီတနင်္သာရီမှာနေရာကွာကြားမိုးနှင်းငယ်ထစ်ချောင်းရနိုင်ပြီးကချင်ပြည်နယ်ကရင်ပြည်နယ်နဲ့မွန်ပြည်နယ်တို့မှာတိ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီနေ့ရက်ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီနေ့ရက်ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီနေ့ရက်ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီနေ့ရက်ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီနေ့ရက်ကတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ပတ်သက်ပြီးတော့ဒီန
အများအားဖြင့်တာယာပါမင်းအမြင့်ဆုံးဘူဇိန်မှာ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရှင်ကမြို့နယ်အနီးတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နဲ့ခမ်းချမားလင်းအများအားဖြင့်တာယာပါမင်းအမြင့်ဆုံးဘူဇိန်မှာလဲ36ဒီဂရီဆယ်စီယပ်69ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ် မန္တလေးမြို့နယ်နီတဝိုက်အတွက်ဒီကနေ့ညနေအထိမိုးလေဝသချိန်နဲ့ခမ်းချမားလင်းအများအားဖြင့်တာယာပါမင်းအမြင့်ဆုံးဘူဇိန်မှာ36ဒီဂရီဆယ်စီယပ်တက်ရာဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်နောက်နေ့အတွက်ခမ်းချမ်းများအနေနဲ့ကတော့ကချင်ပြည်နယ်နေပြည်တော်ရှမ်းပြည်နယ်တောင်ပိုင်းအရှေ့ပိုင်းနယ်ပဲခူးရိုင်းဒေသကြီးတို့မှာနေ့ပူဇိန်များအနည်းငယ်တိုးလာနိုင်ပါတယ် အခုတင်ပြခဲ့တာကတော့ဒီကနေ့မနက်9:00နာရီချိန်ထုတ်ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုစိတ်နှပြချမ်းမာချမ်းသာကြပါစေရှင်။